င်းတော့ကြောက်ရွံ့ချတယ်တဲ့ကိုကြီးငင်းချမ်းလေးချိန်ရည်လေးမလာဘူးလားတဲ့ဒီနေ့တော့မလာတော့ဘူးဥပဆောင်လေးမိကလာပါဘုရင်ကောင်းမြတ်မတ်ပေါ်ပါတဲ့ကျွန်တော်ရှိလဲချားနေတာပဲကြောက်တယ်ကခါနေတော့များတော့ဘောတော့ဒါပဲခါအသိမလို့ကျင်တော့လေဘုရောရောက်မလဲမဟုတ်ပြီနော်ဟင်တုံနေခွဲညခွဲက1000ထည့်ပေးလိုက်ကောင်းတယ်သူစိတ်ပြေသွားကြတာကြီးပဲပြန်စီးမိမယ်ပြန်ဆက်ရမယ်မချိုက်ကြဘူးနော်